လောကမှာဘယ်သူမှမဖြေနိုင်ဘူးဒီမေကွန်းမှန်ကန်တဲ့အဖြေမပေးနိုင်ဘူးလို့အဲ့ဒါလို့ပြောလိုက်တော့အခါမှာယဟန်ဟာတခါတည်းရုပ်ချင်းဗြဟ္မပြေကနေပြီးတော့ထွက်ခွာပြီးတော့ဒါပဲဒီမြတ်စွာဘုရားစီရောက်သွားတာရောက်သွားပြီးတော့မြတ်စွာဘုရားစီချင်းကပ်ပြီးတော့ဒီမေကွန်းမေးတယ်ရှင်ဘုရားတဲ့တပည့်တော်မေးပြရစေဓာတ်ကြီး၄ပါးဟာဘယ်မှာချုပ်ထားတော့မြတ်စွာဘုရားကပြုံးနေဒီကိုယ်တော်ဟာဗြဟ္မပြေထီအောင်တက်ပြီးတော့ဒီမေကွန်းထုတ်ပြီးတော့အဖြေရှာတာမရခဲ့ဘူးဆိုတာဘုရားသိသွားယဟန်ရဲ့မေကွန်းကပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးဟာဘယ်နေရာမှာအကျွမ်းမဲ့ချုပ်တယ်လဲဆိုတဲ့ဒီမေကွန်းကမှားနေတယ်တဲ့မေကွန်းမှားနေသေးတယ်ပြင်ရမယ်ဘာဖြစ်လို့မှားတော့ဆိုဓာတ်ကြီး၄ပါးချုပ်ရင်ဉာဏ်နဲ့ယုတ်တွေလည်းမရှိနိုင်ဘူးနန္တရားတွေရောအလုံးချုပ်တဲ့ဟာနိဗ္ဗာန်ပဲဖြစ်တယ်ဓာတ်ကြီး၄ပါးချုပ်ထားတယ်ပြောလို့နိဗ္ဗာန်ဆိုတာမပြည့်စုံဘူးပေါ့အဲ့ဒါကြောင့်မလို့သူ့မေကွန်းကမှားနေတယ်မှားနေသည့်အတွက်ကြောင့်အဲ့ဒါလို့မမေးရဘူးဆိုပြီးတော့မြတ်စွာဘုရားကပထမမေကွန်းကိုပြင်ပေးလိုက်တယ်ဘုရားပြင်ပေးတဲ့မေကွန်းကတော့ဘာလဲလို့ဆိုကတ္ထအာဘောဇပထဝီတေဇောဝါယောနာခတတိအာဘောတို့တေဇောတို့ဝါယောတို့ပထဝီတို့လို့ဆိုတဲ့ဓာတ်ကြီး၄ပါးဟာဘယ်နေရာမှာမယက်တည်နိုင်တာလဲဘယ်နေရာမှာခြုံငိမ့်သွားသလဲကထဒီကင်္စရတ္တင်္စအနုထူလံသူပအရှိအတူဆိုတဲ့တရံလေးအသေးအကြီးဆိုတဲ့တရံလေးလှတယ်မလှဘူးဆိုတဲ့မြင်ကွင်းနေဘယ်မှာချုပ်တယ်လဲဘယ်မှာအဆုံးတတ်ကြတယ်ကထနာမင်း္စရူပိ္စကတ္ထိတံဥပရောစတိနန္ဒီယုတ်တိဆိုတာဘယ်မှာချုပ်တယ်လဲအတေတံဥပရောစတိကထနာမင်း္စရူပိ္စအတေတံဥပရောစတိမေကွန်းကအဲ့လိုမေးရမယ်တဲ့ဓာတ်ကြီး၄ပါးဘယ်မှာချုပ်တယ်လဲဆိုတာမေကွန်းမှားနေသေးတယ်မပြည့်စုံသေးဘူးဓာတ်ကြီး၄ပါးအကျွမ်းမဲ့ဘယ်မှာချုပ်တယ်လဲဆိုတာလို့နော်ပုံပန်းတရံဆိုတဲ့ယုတ်နဲ့ပတ်သက်တဲ့တရားတွေဘယ်မှာချုပ်တယ်လဲယုတ်တရားနံတရားတွေအလုံးဟာဘယ်မှာနောက်ဆုံးပိတ်ချုပ်တယ်လဲဆိုတဲ့မေကွန်းကဒီလိုမေးမှရတယ်ဆိုလိုတာကယုတ်တရားနံတရားတွေဘယ်မှာအဆုံးသတ်ချုပ်တယ်လဲဒီမေကွန်းမေးရမယ်ဓာတ်ကြီး၄ပါးနဲ့ချုပ်ပြီးတော့ဉာဏ်နဲ့ယုတ်တရားတွေမချုပ်ဘူးဉာဏ်နဲ့နံတရားတွေမချုပ်ဘူးဆိုတာဖြေပါမရှိတာဟုတ်တော့မရှိတာသွားမေးနေတဲ့အခါကျတော့ဘယ်မေးကွန်းလို့ဖြစ်တုံဆိုရင်အမြုံမရဲ့သားဟာအယက်ရှိသလားအယက်ထွားသလားဆိုမေးကွန်းလို့ဖြစ်မှာအမြုံမမှာသားမှမရှိတာမရှိတဲ့သားဟာအယက်ရှိသလားအယက်ပုသလားလို့မေးရင်ဘယ်လိုလုပ်ဖြေဘယ်လိုမှဖြေလို့မရဘူးမရှိတာကိုဘယ်လိုမှဖြေလို့မရတဲ့မေးကွန်းမျိုးလို့မပြည့်စုံတဲ့မေးခွန်းကြီးကိုမြတ်စွာဘုရားကမေးခွန်းကိုပထမပြင်ပေးလိုက်တယ်ပြင်ပေးပြီးတဲ့အခါကျတော့ဒီမေးခွန်းကဘယ်လိုဖြေရတာလဲလို့ဆိုတဲ့အခါမှာအဖြေပြတယ်အဲ့ဒီမှာဝိညာဏံအနိဋ္ဌတနံအနန္တံသဗ္ဗတောပပနိဗ္ဗာန်ဆိုတဲ့သဘာဝကိုမြတ်စွာဘုရားကဒီနေရာမှာဝိညာဏလို့သုံးလိုက်တယ်ဝိဆိုတာထူးခြားတဲ့အသိဉာဏ်နဲ့မှညာနာသိနိုင်တယ်နိဗ္ဗာန်ဆိုတာထူးခြားတဲ့ဉာဏ်နဲ့မှသိနိုင်တယ်တာမန်ဉာဏ်နဲ့မသိဘူးတဲ့နိဗ္ဗာန်ဒါမို့ထူးခြားတဲ့ဉာဏ်နဲ့သာသိနိုင်တဲ့နိဗ္ဗာန်ဟာအနိဋ္ဌတနာပုံပန်းတဏ္ဍဆိုတာမရှိဘူးတဲ့အနန္တအစအဆုံးဆိုတာမရှိဘူးနိဗ္ဗာန်ဘယ်တော့မှစပေါ်တယ်ဆိုတာမရှိဘူးအစမရှိလို့အဆုံးလည်းမရှိဘူးပုံပန်းတဏ္ဍလည်းမရှိဘူးအစလည်းမရှိဘူးသဗ္ဗတောပပ္ပံနိဗ္ဗာန်ဆိုတဲ့သဘောဟာဘယ်ဘက်ကပဲဝင်မြစ်တစ်မြစ်ဟာဒီမြစ်ထဲဆင်းတဲ့လမ်းကြောင်းတွေစိတ်ကမ်းတွေအများကြီးရှိတယ်လို့ပဲနိဗ္ဗာန်ဝင်ဖို့လမ်းကြောင်းတွေနိဗ္ဗာန်ဆိုတဲ့ပင်လယ်ထဲသွားဖို့လမ်းကြောင်းတွေဟာစိတ်ကမ်းတွေဟာအများကြီးရှိတယ်အဲ့ဒါကြောင့်ဘယ်ဘက်ကမဖြစ်နိဗ္ဗာန်ကိုဝင်ရောက်လို့ရတယ်။ဘဂိ၈ပါးကျင့်တရားဘက်ကဝင်နော်တတိပဒံကျင့်စဉ်နဲ့ပဲဝင်ကပ္ပဋ္ဌာန်း40ဘယ်လမ်းကဝင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်။ဒါကြောင့်နိဗ္ဗာန်တယုတ်ကိုမြတ်စွာဘုရားကဖော်ပြတာအနန္တဝိညာဏံအနိဋ္ဌတနာဆိုပုံပန်းတဏ္ဍာမရှိဘူးတဲ့နိဗ္ဗာန်ဆိုတာ
ပုံတရံနဲ့ဖော်ပြလို့မရဘူးတဲ့နိဗ္ဗာန်ဆိုတာအသိဉာဏ်နဲ့သိလို့ရတဲ့အရာဖြစ်တယ်အဲ့ဒီအသိဉာဏ်နဲ့သိလို့ရတဲ့အရာဟာပုံပန်းတရံမရှိဘူးဘယ်တော့မှစဖြစ်တယ်ဆိုတဲ့အစွမ်းစဆိုတာလည်းမရှိဘူးသဗ္ဗတောပပ္ပနိဗ္ဗာန်ကိုသွားဖို့ရအတွက်လမ်းကြောင်းတွေအများကြီးပဲရှိတယ်စိတ်ကမ်းတွေအများကြီးရှိတယ်အဲ့ဒီနိဗ္ဗာန်ဆိုတဲ့တရားမှာဣထအာဘောဇပထဝီတေဇောဝါယောနာခအဲ့ဒီနိဗ္ဗာန်မှာအာဘောပထဝီတေဇောဝါယောဆိုတာဘယ်တော့မှမရှိဘူးတဲ့ဒါတွေအလုံးပြည့်တတ်ချုပ်တယ်ဣထဒီကိစ္စရတ္တင်္စအလုံးဒုလံသူပါကျန်တဲ့ယုတ်တရားလို့ခေါ်ရတဲ့အရှိအတူဆိုတဲ့ပုံတရံနေနော်နောက်အသေးအကြီးဆိုတဲ့တရံနေလှတယ်မလှဘူးဆိုတဲ့မြင်ကွင်းနေဒါတွေအလုံးနိဗ္ဗာန်မှာဘာမှမရှိဘူးယုတ်တရားမှန်တယ်ဗျအကုန်ချုပ်တယ်ဣထနာမေသရူပေသအတ္တိတံဥပရောစတိကျန်တဲ့ယုတ်တွေနန်းတွေဆိုလိုတာခန္ဓာ၅ပါးဟာလုံးဝချုပ်သွားနိဗ္ဗာန်မှာခန္ဓာ၅ပါးဆိုတာမရှိဘူးဒါကြောင့်မို့ပိဿနံခန္ဓာနံនិရောဓောနိဗ္ဗာန်ခန္ဓာ၅ပါးရဲ့ချုပ်ငြိမ်းမှုကနိဗ္ဗာန်ပဲဖြစ်တယ်ဟောအဲ့ဒီနိဗ္ဗာန်ဆိုတဲ့နေရာမှာသာတင်ပထဝီဘောတိဇောဝါယောဆိုတာတွေချုပ်တယ်ဆိုတဲ့ဒီယဟန်ရဲ့မှားနေတဲ့မေခွန်းတစ်ခုပြည့်စုံတဲ့မေခွန်းတစ်ခုဖြစ်အောင်ပြင်ဆင်ပေးပြီးတော့မြတ်စွာဘုရားဓာတ်ကြီး၄ပါးနဲ့ယုံနဲ့နေအလုံးချုပ်ငြိမ်းရဆိုတာနိဗ္ဗာန်သာဖြစ်တယ်ဆိုတဲ့အဖြေကိုထုတ်ပေးတာဖြစ်တယ်။အဲ့တော့မြတ်စွာဘုရားဟာဒီအဖြေကိုထုတ်ပေးတာတကူတော်နဲ့ထုတ်တာလားလို့ဆိုမဟုတ်ဘူးအသိဉာဏ်နဲ့ထုတ်တာ။အမတန်တကူကြီးတဲ့နတ်တိပြမာတွေဟာသူတို့ရဲ့အစွမ်းတကူနဲ့ဒီအဖြေမှန်ကိုမထုတ်နိုင်ကြဘူး။ပညာနဲ့သာအဖြေမှန်ထုတ်နိုင်တယ်ဆိုတဲ့ကေဝတ္တသုတ်အရာပညာဟာအရေးကြီးတယ်တကိုးရှိတိုင်းတရားဓမ္မကိုသိနိုင်တာမဟုတ်ဘူးပညာနဲ့သာတရားဓမ္မကိုသိနိုင်တယ်လို့ဆိုတဲ့ဒီမြတ်စွာဘုရားရဲ့အဆုံးအမအတိုင်းဘုန်းကြီးတို့တွေမှတ်သားနာယူချပြီ